channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါဗျနေလာဗီဒီယိုမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေ data အတွက်နေလာရဲ့မင်္ဂလာအခါပေးစီစဉ်မဲ့ဖြစ်ပါတယ်ခွန်တိုင်းမြအားလုံးစိတ်အေးချမ်းသာရင်ကိုကြီးချမ်းသာခြင်းနဲ့ရှိကြပါစေ data တော်လည်းမင်္ဂလာတရားဝင်အညီကြင်ကြံနေထိုင်နိုင်ပါစေလို့ဆုမောင်းတောင်းအပ်ပါတယ်ဒီနေ့မှာခွန်တိုင်းမြအားလုံးအတွက်မင်္ဂလာအခါပေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့အဝတ်အစား၃ဆောင်းအယောင်တွေ lucky number တွေအညံ့အစိုးတွေပြပြောက်စီမဲ့ရည်ရည်အစီအစဉ်တွေစသဖြင့်အကြောင်းအရာစုံစမ်းလေးလေးကိုပြောပြမှာဖြစ်တယ်ဒီနေ့ကမြန်မာတက်ခဲ့1382ခုတော်တလင်းလာစုံ၈ရက်တောက်ကြနေလည်းဖြစ်ပါတယ်ခရစ်နှစ်2020ခုနှစ်အောက်တိုဘာလ9ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9:28မိနစ်မှာအောင်းတက်ပါတယ်မနက်6:55မိနစ်မှာတော့နေထွက်ပြီးတော့ညနေ9:55မိနစ်မှာတော့နေဝင်ပါတယ်အရှိရက်ကတော့ဆောင်းရမယ့်လက်နေရက်ဖြစ်ပြီးတော့အနောက်ရက်ကတော့ဆောင်းကျင်းရမယ့်နေ့နေရက်ပါမဖြစ်မနေခီးတွေသွားရမယ်ဆိုရင်တော့တောင်ရက်ကိုဆောင်းပြီးသွားတာပိုကောင်းပါတယ်ဒီနေ့ကလက်သမားမြေခံရတိန်တော်မြေမြေခံတဲ့နေ့ရဖြစ်တာတော့ယာယီဆောင်းနေယာယီဆိုင်နေယာယီမန်တက်ထိုးတာတွေယာယီမြေတူးဆွတာမျိုးတွေကိုတော့ဆောင်ရွက်မယ်ဆိုတော့အလွန်ပဲဆောင်ရွက်လို့ကောင်းတယ်တိတိမြေခံရတယ်တန်လာမြေခံတဲ့နေရပဲဖြစ်တယ်တန်လာမြေခံတဲ့နေရတရားတော့ခိုင်မာတဲ့ရေရှည်တည်တံ့တဲ့အိုးဝင်တိုက်တာအဆောက်အဦတွေဆောက်လို့မယ်ဆိုရင်တော့ဆောက်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ရက်ရုံမာတို့ရက်တွေနဲ့ကြောက်နေတာဖြစ်တဲ့အတွက်ဒူးတယောက်ချင်းစီရဲ့ဇာတာဂရေးပိုင်းနဲ့ချိန်ဆပြီးတော့မှဆောင်ရွက်တာမျိုးကပို့ပြီးတော့ကောင်းပါလိမ့်မယ်ဒီနေ့ကငကားပြည်ပြတရာအကြောက်တယ်ရတိကျော်ဖြစ်တဲ့ရက်ရုံမာနဲ့တိုက်ဆန်နေတဲ့နေရလည်းဖြစ်ပါတယ်တိတိရတော့ဒီနေ့ကလာလို့တိတိရှစ်လုံးဖြစ်ပြီးတော့ဇယတီတီကြောင်းနေရနေရပါဒီလိုနေရတီမှာကတော့စိတ်ထဲမိမိမျောလင့်နာတာလိုချင်တာတွေရှိတယ်ဆိုရင်ပြေဝလာတတ်တဲ့နေရလည်းဖြစ်တယ်အဲ့တော့မိမိစိတ်ထဲတွေးထားတာစိတ်ကူးထားတာလေးတွေဆုတောင်းမယ်ဆိုရင်လည်းပြည့်တတ်တဲ့နေရမျိုးပဲဖြစ်ပါတယ်ဒီလိုနေရတီမှာကျမကြီးနဲ့ပတ်သက်ပြီးတော့ညံ့နေတဲ့လူတွေကျမကြီးအားနည်းနေတဲ့လူတွေဟိုအိပ်ရာတဲ့လဲနေတဲ့လူတွေပြန်ကောင်းလာဖို့အခွင့်အရေးများတဲ့နေရပါဒါအပြင်အလုတ်အကင်မှာလည်းအခွင့်အလမ်းတွေများတတ်ပါတယ်အလုတ်ရှာနေတဲ့လူတွေအလုတ်ရမယ်ပေါ့ဗျာအလုတ်ကြောက်စိတ်ညစ်နေရတဲ့လူတွေຢာရူးမတိုးလို့စိတ်ညစ်နေရတဲ့လူတွေຢာဦးတို့သတင်းတွေကြားလာတာအလုတ်တွေရလာတာအင်တာဗျူးတွေဖြေနိုင်တာဒီလိုမျိုးတွေကြုံရတတ်တဲ့နေရပဲဖြစ်ပါတယ်ဌာနဆိုင်ရာလူကြီးတွေနဲ့ဖြစ်ဖြစ်ကိုယ်အထက်လူကြီးတွေနဲ့ဖြစ်ဖြစ်အလုတ်ရှင်တွေနေနေမယ်ဖြစ်ဖြစ်တွေးဆုံပြောဆိုပြီးတော့ဆောင်ရွက်မယ်ဆိုတဲ့ကိစ္စမျိုးတွေလည်းအဆင်ပြေလာနိုင်တာကိုကျွန်တော်တို့ဒီနေ့မှတွေ့ရပါတယ်ဒီလိုနေရဒီမှာကတော့ဘာတွေလုတ်တင်လဲဆိုတော့ထွေးထွက်စီမဲ့အားကားမျိုးလေးတွေလုတ်စေခြင်းနဲ့ stay home ဖြစ်နေလို့ကျွန်တော်တို့အပြင်ထွက်လို့မရဘူးဆိုရင်အိမ်ထဲမှာရနေနေကိုယ်လက်လုံရှားမှုလေးတွေလုတ်ပေးတာနော်ဒီလိုသွေးပူလေးခြင်းကန်းလေးတွေနည်းနည်းလုတ်တာလူမျိုးတွေလုတ်ခြင်းဖြစ်ဒီနေ့မှာတည်တည်တာတာကျမကြီးလည်းကောင်းစေမဲ့ကံတွေလည်းကောင်းစေနိုင်တဲ့အနေထားပဲဖြစ်ပါတယ်ပညာရနဲ့ပတ်သက်တဲ့ကိစ္စဝါဝါဆောင်ရွက်လို့ကောင်းပါတယ်ပညာရေးရှင်းလင်းပွဲတွေသင်တန်းတွေတက်တာတွေသင်တန်းတွေအပ်တာမျိုးတွေပညာရေးအကြောင်းဆွေးနွေးဆောင်ရွက်တာမျိုးတွေကဒီနေ့မှာအဆင်ပြေအောင်မြင်လာနိုင်တယ်ဆိုတဲ့အနေထားမျိုးကျွန်တော်တွေ့ရတယ်ဒါသမင်းစံစဘာကောက်ပဲဒီနံစတဲ့ရိတ်သိမ်းတာမျိုးပဲဖြစ်ဖြစ်စတဲ့စိုက်ပျိုးတာမျိုးပဲဖြစ်ဆောင်ရွက်လို့ကောင်းတယ်စာအုပ်စာပေတွေကိုစတဲ့ဖြန့်ချိဖို့အတွက်ဆောင်ရွက်တာမျိုးတွေစတဲ့ပုံနှိပ်ဖို့အတွက်ဆောင်ရွက်တာမျိုးတွေလည်းဆောင်ရွက်လို့ကောင်းပါတယ်ဒီနေ့ကခေါင်းဆေးခေါင်းလျှော်ပြုတ်မယ်ဆိုရင်အမတမလက်ရှင်တတဲ့နေ့ရပဲဖြစ်ပါတယ်ဒါပေမဲ့ငကားကြီးပြတ်သားကြောင်းနေတာဖြစ်တဲ့ပြင်အင်ချံမြေတိုက်တာဆိုင်ငန်းရုံးငန်းရောင်းတာဝယ်တာမျိုးတွေလုပ်မယ်ဆိုရင်တော့နည်းနည်းသတိထားပါရောင်းမယ်ဆိုရင်လည်းမကောင်းဘူးဝယ်မယ်ဆိုရင်လဲစာချုပ်အတူတွေပြဿနာတွေအရှုပ်အထွေးတွေဖြစ်နိုင်တယ်ဆိုတော့ဒီကိစ္စတွေမှာတော့စဉ်းကျင်စေချင်ပါတယ်ဒါအပြင်ဒီနေ့ဟာရက်ရုံမှာကြောက်အောင်နေတဲ့နေ့ရပဲဖြစ်တယ်ဒါကြောင့်အိမ်ဆောက်တာတိုက်ဆောက်တာမျိုးတွေမှာဆောင်ရွက်မယ်ဆိုရင်ကျွန်တော်ပြောလို့ချိန်ဆပြီးမှလုပ်စေချင်တယ်ဘာလို့ဆိုတော့ရန်သူမျိုး၅ပါးကြောင့်အကြောင်းမျိုးကြောင့်ပြန်လဲပြက်စီးတာမျိုးတွေဖြစ်တတ်တဲ့အတွက်ဒါလေးတွေကိုတော့ကျွန်တော်တို့သတိထားရချင်ပါတယ်ဒီနေ့အတွက်ညံ့နဲ့မကောင်းတဲ့ရာဥကာလအမှောင်ကြီးတွေကတော့မနက်10:24မိနစ်ကနေကျွန်တော်မွန်းတဲ့ကန်ဒီ7:53မိနစ်တွင်ကညံ့ဖြစ်တဲ့အချိန်ကာလပါ။အခုဒီအချိန်ကာလမှာမင်္ဂလာအခါပေးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေယူပြုလုပ်တာမျိုးတွေကိုတော့တတ်နိုင်လို့ရှောင်စီခြင်းနဲ့ဒီနေ့မှာကံကြမ္မာရဲ့အထောက်အပံ့ကိုရရှိနေတဲ့အနေဒါသမီးတွေကအင်္ဂါရဲ့ဗုဒ္ဓဘူးရဲ့ခြားတာပရိရဲ့ဒီနေ့သားတွေကတော့ကံကောင်းမယ်။ကံအားနည်းချက်ရှိတာကတော့တင်းငွေသားမီးတွေတင်းငွေသားမီးတွေကဒီနေ့မှာဘာအညံ့ရှိလဲဆိုတော့ဥကောင်းနှလုံးညံ့ဖြစ်နေဆိုတဲ့ဥကောင်းနဲ့ပတ်သက်တဲ့ကျမ်းမာရေးနှလုံးနဲ့ပတ်သက်တဲ့ကျမ်းမာရေးတွေဂရုစိုက်ပေါ့ဗျာဒါလေးတွေတော့ဖြစ်တတ်တယ်တင်းလာရာဟုတ်တောက်ကြစနေသားမိတွေကတော့ကံအကောင်းဆုံးမြပြီကံတက်နေတာကိုတွေ့ရပါတယ်ဒီနေ့မှာငွေရောင်စိမ့်ပြာရောင်များများပါတယ်ဝယ်စားအသုံးဆောင်တွေကိုအထူးလေးထားဝယ်စင်သုံးဆွဲမယ်ဆိုရင်တော့ကံကျမ်းမာရေးပြန်လာပေးခြင်းကို
အထူးပဲရရှိပါလိမ့်မယ်ဒီနေ့မှာခုနကတောင်းရင်းများအားလုံးအတွက် lucky number က3ခန်း9ခန်းပဲဖြစ်ပါတယ်အညာအစိုးရပြပြောက်စီပြီးကောင်းကျိုးတွေစားရမယ်ရေဒီယာကတော့ဘရားကျော်ဖရားကတ်လူပြီးလူရဆုတောင်းမှာလောက်ဆောင်တော့တွေးဆဆင်နိုင်မလို့ယုံကြည်ပါတယ်ခုနကတောင်းရင်းပေါင်းကောင်းတော့လို့ရင်ဆန္ဒတွေပြေဝါပြီးတော့ပြောရမှာကုသိုလ်လုပ်ရမှာကုသိုလ်တွေးတောကြံစီရမှာကုသိုလ်တွေဖြစ်နိုင်ရပါစေဗျာပရိသတ်ကြီးကနေနာပေရဲ့ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့898ကိုဒီဒီလို့ပြင်ပို့ပြီးတော့ရယူနိုင်ပါတယ် application ကို download ပြီးလုပ်ချင်နေရင်တော့ Google Play Store ကနေပြီးတော့ install ပြီးလုပ်နိုင်ပါတယ်ရှင်နေနာကိုအားပေးနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်